မင်္ဂလာမနက်ခင်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာ2024ခုနှစ်မေလ16ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲချိန်တိုက်ထွာရရှိခဲ့တဲ့အနေဆုံးပူချိန်များမှာနေပြည်တော်မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုက်၊ရန်ကုန်မြို့မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ31ဒီဂရီဆယ်စီယပ်88ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသကြိုးတို့မှာဖမ်းရရှိတဲ့ပုံရကပလီပင်လယ်ပြင်တောင်ပိုင်းဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိုက်ထူထပ်နေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိုက်နှဲငယ်မှာတိုက်တင်းတင်းဖြစ်တော်နေပါတယ်။မြန်မာနိုင်ငံမှာကလည်းမြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတိုက်ထူထပ်နေပြီးကျန်ဒေသတွေမှာတိုက်နှဲငယ်မှာတိုက်တင်းတင်းဖြစ်တော်နေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်ခြေနေကတော့ကပလီပင်လယ်ပြင်တောင်ပိုင်းဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိုက်ထူထပ်နေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိုက်နှဲငယ်မှာတိုက်တင်းတင်းဖြစ်တော်နေပါတယ်။မြန်မာပင်လယ်ပြင်မှာလှိုင်းနှဲငယ်မှာအတင်းတင်းရှိပါမယ်။လှိုင်းမြန်မာမြမကဲဝန်တချောင်းနဲ့ကမ်းလွန်ပင်လယ်တို့မှာ၄ဘီမှ8ဘီကန်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခန့်မှန်းချက်များအနေနဲ့ကတော့တနင်္လာနေ့တနင်္လာချင်းမှာနေရာစိတ်စိတ်ရှမ်းပြည်နယ်တောင်ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျနေ၊ကချင်ပြည်နယ်၊စကိုင်းနယ်သာကြီးထပ်ပိုင်း၊နေပြည်တော်၊ရှမ်းပြည်နယ်အရှေ့ပိုင်း၊ဘကုရိုင်းဒေသကြီး၊အေရီတန်ဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ချောင်းရွာပြီးချင်းပြည်နယ်၊ရခိုင်ပြည်နယ်၊မကွေးတိုင်းဒေသကြီး၊စကိုင်းနယ်သာကြီးအောက်ပိုင်း၊မန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာတိမ်တင်းတင်းဖြစ်တော်မှာမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပေါ်ရရှိပါတယ်။အမြင့်ဆုံးပူချိန်မှာ47ဒီဂရီဆယ်စီယပ်106ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရခိုင်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။အမြင့်ဆုံးပူချိန်မှာ40ဒီဂရီဆယ်စီယပ်104ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်တင်းတင်းဖြစ်တော်မှာမယ်။အမြင့်ဆုံးပူချိန်မှာ44ဒီဂရီဆယ်စီယပ်118ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်း၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊နေပြည်တော်၊ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေပူချိန်များအနည်းငယ်တိုးလာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းသာကြပါစေရှင်။